ဆိုတော့ကျွန်တော်တတိခံမယ်ဆိုတော့ကျွန်တော်ကမယုံကြည်သူကနေပြောင်းလဲလာဖြစ်တယ်ဆိုတော့တချို့တိကောင်းတိမယ်မတိရလို့ရှိမယ်ဟိုကျွန်တော်ကိုတိရလူကြီးကျေးဇူးပြုရလက်ကလေးမြောက်ပြပါဦးဝါအများကြီးပဲဟုတ်ပြီကျေးဇူးတင်တယ်အဲ့ထဲမှာမှာဟိုးအရင်ကတည်းကကျွန်တော်ဟိုခြာတိတ်ကတည်းကခြာတိတ်ဆိုတော့ဒီ expector မှာပြိုင်ကတည်းကတိရဆိုလို့လက်လေးတစ်ချက်ထောင်ပြပဲโอเคဆိုတော့ငင်းရှိရနော်ဆိုတော့အဓိကပြောပြချင်တာအဲ့တုန်းကကျွန်တော်ကမပြောင်းလဲသေးဘူးကျွန်တော်မယုံကြည်သူမိသားစုကနေမွေးဖွားလာတဲ့သူဖြစ်တယ်ဆိုတော့အခုပြောင်းလဲရဘယ်လောက်ရှိပြီလဲဆိုအရန်ကြာပြီထင်နေမှာဆိုတော့ကျွန်တော်ပြောင်းလဲတာ3နှစ်ရှိပြီဆိုတော့3နှစ်အတွင်းမှာကျွန်တော်အသက်တာပေါ်မှာဖခင်ရဲ့ကောင်းကြီးတွေရေတွက်လို့မစုံအာမင်ဆိုတော့အဲ့ကြောင့်လည်းကျွန်တော်ငင်းပြပြချင်တယ်ဆိုတော့အာကျွန်တော်ဘဝမှာအဆိုးဆုံးသောနှစ်အဆိုးဆုံးသောခုနှစ်လို့ပြောမယ်ဆိုရင်တချို့လူတွေလည်းရှိမှာပေါ့နော်ကိုဘွားရဲ့ဘယ်ခုနှစ်ဘယ်နှစ်ကအဆိုးဆုံးလဲပြောချင်ကိုဗစ်တွေပြောကောင်းပြောမယ်ဟုတ်နော်ပြီးတော့ရင်ကျွန်တော်ဒီစစ်ဖြစ်တဲ့ကာလပေါ့နော်ဆိုတော့ပြောကောင်းပြောလိမ့်မယ်ဒါပေမဲ့ကျွန်တော်တွေ့တော့အဲ့နှစ်ခုလုံးမဟုတ်ဘူးကျွန်တော်က2018ခုနှစ်ဆိုတော့အဲ့ခုနှစ်ကဘာလဲဆိုလို့ရှိရင်ကျွန်တော်အဆိုးတော်ဖြစ်ပြီးသွားပြီအဆိုးတော်က2016မှာဖြစ်တာဆိုတော့19နှစ်ပဲရှိသေးတဲ့အချိန်မှာကျွန်တော်စပြီးအဆိုတော်ဖြစ်တဲ့အချိန်မှာကျွန်တော်စူးရတယ်စပြီးတော့မှကိုဝါသနာပါတဲ့အလုတ်ကိုလုတ်ခွင်ရတယ်ငွေရွယ်နဲ့ပစံရှာနိုင်တယ်ဆိုတဲ့အချိန်မှာပြောစရာကောင်းနေရမှာလေတကယ်တမ်းနှစ်နှစ်ကြာတဲ့အချိန်မှာ16နှစ်မှာ2016ခုနှစ်မှာစူးရသွားတဲ့သူက2018မှာအဆိုးဆုံးသောနှစ်ဖြစ်နေတယ်ဘာလို့လဲဆိုကျွန်တော်ပြောပြမယ်အဲတော့ကကျွန်တော်ကမူရင်းစေဝါးရရဲ့ကြီးကျုံဖြစ်ခဲ့တယ်စကုန်းနေတဲ့တချင်းလေးတပွဲဆိုလိုက်တာနဲ့ပတ်စံတွေအများကြီးရလာတယ်အဲ့ပတ်စံတွေဘယ်တဲသွားလဲအပျော်ပါတယ်ပဲကျွန်တော်ဆေးလေးတောက်တယ်ဘီယာတောက်တယ်အရက်တောက်တယ်ခြားတော့မူရင်းစေဝါးတွေမျိုးစုံလိုက်ပြီးစမ်းသပ်ဖူးတယ်ဒါပေမဲ့ကျွန်တော်တခြားတွေကျွန်တော်အဓိကမလုပ်ဝင်နဲ့ကျွန်တော်အဓိကအဆိုးဆုံးကဆေးလိမ့်နဲ့အရက်ပြာဖြစ်တယ်။ဟိုဒီမှာကိုအန်ဒရူးသူနဲ့ဆိုရင်ကျွန်တော်ရန်ကုန်မှာစပြီးခင်းနေနေရပြပြအောင်ပြန်မခင်းတာ။ဟုတ်ကဲ့။ရှာအရက်ဆိုင်မှာနော်ကျွန်တော်လေးဒီရောက်လာတော့ဆက်ဆရင်ဝင်ဝင်ချင်းသူ့မြင်လာဟာတူတော့တူတယ်ဒါပေမဲ့ဟုတ်လားပေါ့နော်ပြန်ကြည့်ရတာ။ဘာလို့လဲဆိုတော့ကျွန်တော်သူ့ကိုဘယ်တော့မှလေဒီလိုမျိုးအတဲ့မမြင်ခဲ့ဘူးအမြင်တမ်းတလူပဲမြင်တာကျွန်တော်တို့မျက်လုံးကလည်းမဖွင့်ဘူးဟာကိုင်ဒရူးနေကောင်းလားဒီနေ့တချင်းဆိုမယ်အတူတူပဲလေသူလည်းပြောတယ်ဘယ်တော့မှကျွန်တော်သူ့ကိုအကောင်းပကတိတိုင်းမမြင်ခဲ့ဘူးမူးနေတဲ့အချိန်မှာဝူဝူဒီဝေသွားတာလိုမျိုးဒါမျိုးမြင်ဘူးလားဆိုတော့ဘေးရောက်လာချင်းမှာဒါဂျေဆုတော်ပဲသူစပင်ကေမပြောင်းထားဘူးဟာလေအဲ့တော့ကျွန်တော်မှတ်မိနေတယ်နော်ဆိုတော့ဒီကပြောချင်တာကျွန်တော်တို့နှစ်ယောက်ကအတူတကွာအတူတကွာနော်အဲတုန်းကမူရီစီဝါလေးဒီအရက်တွေတောက်ပြီးတော့မှလူတွေကိုဖြိုပြခဲ့တယ်ပွဲပေါင်းမနေဘူးနော်ဆိုသူဂီတာတီးတယ်ကျွန်တော်ဆိုတယ်တခါလေးကျွန်တော်ဂီတာတီးတယ်သူဆိုတယ်သူရှင်းဆိုတာကြားဘူးလားကောင်းတယ်နော်ဟုတ်ပြီဆိုတော့အဓိကအဲ့ဒီရဲ့2016ပြီး2019မှာစပြီးကျွန်တော်ကဒီမူရီစီဝါဆွဆွဲလဲလဲစပြီးလှုပ်လာတယ်အို2018လောက်ရောက်တဲ့အချိန်မှာကျွန်တော်စစ်လိမ့်နဲ့အရက်တောက်တဲ့တက်တန်ကမရှိဘူးဆိုရင်9နှစ်6နှစ်လောက်ရှိလာတယ်။ပြီးတော့လေဒီလိုမျိုးသူနဲ့တွေ့ရဆိုတာဟိုတခါလေတွေ့ရမဟုတ်ဘူးနော်ညတိုင်းတွေ့တာ။ဘာလို့ဆိုတော့ तू ကျွန်တော်တောက်နေကြအရက်ဆိုင်မှာ तू ကတီးတာ哦။ तू ကလည်းအမြဲတမ်းတီးရတော့ကျွန်တော်အမြဲတမ်းတွေ့တယ်။အမြဲတမ်းတောက်တယ်။ဆိုကျွန်တော်ပျော်ရွှင်မှုကဘယ်မှာပဲရှိတယ်လဲဆိုညပိုင်းနဲ့ကျွန်တော်အဲ့လိုမျိုးအရက်တောက်တဲ့အချိန်မှာပဲရှိရင်ကျွန်တော်မနေ့မိုးလင်းနေဆိုတော့ဒီကလူတွေကမနေ့အစိုးရထားတာပေါ့နော်ကျွန်တော်အိမ်ရနိုးတဲ့ချိန်ကညနေ3နိုင်4နိုင်ဖြစ်နေပြီအဲ့ချိန်မှာထားရတယ်ထားပြီးရေမိုးချိုးတယ်အရက်ဆိုင်သွားတယ်အရက်ဆိုင်ဆိုတာသူရှိရနေတာနော်သူ့ကိုပြောဟုတ်သူ့ကိုပြောတော့မဟုတ်အဲ့ဟုတ်သွားတယ်သွားပြီလားဆိုရင်ကျွန်တော်တညလုံးမူးယူတယ်ကွဲပြဲပြီးနောက်နေ့မနေ့6နိုင်လောက်မှကျွန်တော်အိမ်ပြန်လာတယ်ဟုတ်နော်တခါတလေဆိုကျွန်တော်အဲ့တော့ကမပြောင်းလဲသေးဘူးဘာလို့လဲဆိုလို့ရှိရင်6နိုင်9နိုင်မူပြီးတငယ်ချင်းနဲ့ပခုံးချင်းဖဲပြီးလမ်းအပြည့်ရှောက်ရှောက်ပြီးဟာဟိုမှာရွှေတကုံတက်ဖူးဆိုပြီးတော့အပေါ်မှာမူယူပြီးတော့မှဖျားပေါ်မှာသွားပြီးတော့ကျင်လေခဲ့တဲ့အချိန်ရှိတယ်ပြီးတော့မှအိမ်ပြန်ပြီးအေးနိုးလိုက်ပဲချင်းလဲ3နိုင်4နိုင်ဘာလို့လဲအရက်ဆိုင်သွားတယ်ဒီတိုင်းပဲလဲလာတာ
တဖြည်းဖြည်းနဲ့ဘာဖြစ်လဲစိတ်ထဲကြာလာဒီဟာမှမလုံရင်မကျင်းတတ်လာတော့မပျော်လာတော့တကယ်ချင်းအပေါင်းအများကြီးနဲ့မတွေ့ချင်တော့ဒီလူတွေနဲ့ပဲတွေ့ချင်တယ်ပြီးတော့ကျွန်တော်အလုံးမလုံချင်တော့ရှုပ်ပွဲသက်ဆုံးမယ်ဆိုလို့ရှိရင်ဟာပြင်ဆင်ရတာနဲ့လူရှိမှဟန်ဆောင်ရတာနဲ့နော်ဒီတချင်းသက်ဆိုလို့ရှိရင်ပြင်ဆင်ရတာအဲ့ဒါအမျိုးမျိုးကျွန်တော်မနစ်သက်လာတော့ဆိုတော့အလုပ်တွေစပြီးတော့မှပြက်ကွက်လာပြီတခါတလေကျအလုပ်တွေလက်ခံလိုက်တယ်ဟယ်လိုကျွန်တော်ဘယ်နေ့လာခဲ့ပဲဒါပေမဲ့အဲ့ဒီအတွက်ပဲတငငယ်ချဖုတ်ကြတယ်ဟေးငါမွေးနေရှိရဲကဲအောင်ကျွန်တော်အဲ့ဒါကိုလိုက်ခံတယ်အလုပ်ကိုပြန်ပြီး cancel လိုက်တယ်ကျွန်တော်အမျိုးလုပ်ခံမနေဘူးဆို2018ခုနှစ်ရောက်တဲ့အချိန်မှာစပြီးတော့မှကျွန်တော်ကဝင်ငွေစပြီးထိခိုက်လာပြီအဲ့အချိန်မှာကျွန်တော်ချင်းပြန်ဆိုးချင်တယ်ဒါပေမဲ့ဘာဖြစ်လဲဆိုရင်ကျွန်တော်စေးလိမ့်နဲ့ဘီယာအရက်ကိုအလုံးအကျွံတောက်လို့ကျွန်တော်ရဲ့ဒီအတန်ဂျိုးလို့ခေါ်တဲ့ vocal cord စပြီးပြက်စီလာတယ်။အဲ့ချိန်မှာကျွန်တော်တချင်းကောင်းကောင်းဆိုလို့မရတော့ကျွန်တော်ဆိုနေကြတဲ့ချင်းပဲကျွန်တော်တရင်တို့ထွန်းထွန်းစင်ထဆိုဆိုတော့ဆိုနိုင်တဲ့တချင်းနေကျွန်တော်အတန်မလိုက်နိုင်တော့ဆိုကျွန်တော်တပွဲနှပွဲစပြီးဆိုကြည့်တယ်အဆင်မပြေဘူးအရှက်ကွဲဟာဒီများတော့ကြင်ညာနေတာဟာဒီ expander မြန်မာ2016 winner 2016ဖိတ်ခေါ်ပါလေဆိုအပေါ်မှာခွေအားလှဲနေတယ်လို့မျိုးတချင်းသွတ်ဆိုပြများဆင်းမကျွန်တော်တက်တာကမှဖြည်းဖြည်းချင်းနဲ့ဘာဖြစ်လာလူတွေကိုကြောက်လာရှက်လာလူတွေရှေ့ရောက်ရင်ငါ့ကိုသူတို့ကဲရဲတော့မှာသူတို့ငါ့ကိုပြစ်တင်တော့မှာဆိုတငယ်ချင်းနဲ့လည်းမတွေ့ချင်တော့အဲ့တော့အိမ်ထဲမှာပဲနေတယ်ကျွန်ရကောမတယောက်ထဲနေတာတက်ခံလဲငါတာတယောက်ထဲပဲကျွန်တော်လှုပ်ချင်လို့ရတယ်ဆိုကျွန်တော်အရက်တွေတောင်းတယ်အခန်းထဲမှာတောက်တယ်အရင်တော့ဘော်ဒိုင်းနဲ့တောက်နေကျွန်တော်ဘော်ဒိုင်းလည်းမတွေ့ချင်တော့အခန်းထဲမှာတောက်တယ်တောက်တဲ့ငိုတယ်အဖြစ်ရှာမြောင်အဲ့နေရာမှာစပြီးတော့ဂျေဇုတော်ဘယ်ရလဲဆိုလို့ရှင်ကျွန်တော်တောက်နေကြအရက်ဆိုင်ဒီဆိုင်မှာသူနဲ့တွေ့တဲ့ဆိုင်မှာပဲကျွန်တော်မူးမုံဆိုတဲ့ချင်းတိုင်းသားတယောက်ရှိတယ်သူကကျွန်တော်ရဲ့အသက်တစ်နှစ်လောက်ပဲကြီးတာဆိုတော့ကျွန်တော်တခါတလေအရက်ဆိုင်သွားတယ်ဘီယာဆိုင်သွားတဲ့အချိန်မှာကျွန်တော်သူ့စပြီးတွေ့တော့သူအရင်ထူချာအရက်ဆိုင်မှာသူဂီတာတီးတယ်ဒါပေမဲ့သူအရက်လုံးဝမတောင်းဆေးလိပ်လုံးဝမတောင်းဒါပေမဲ့သူအကုန်လုံးနဲ့လိုက်လို့ညီထွေစွာသူနေနိုင်တယ်ဘာလို့လဲပေါ့ဆိုတော့ကျွန်တော်သူ့သွားပြီးတော့မှမေးတယ်အကိုအရက်တောင်းအောင်လေပျော်စရာတော့ကောင်းတာဘာလို့မတောင်းလဲသူကျွန်တော်တခုံးပြေတယ်မတောင်းဘူးတဲ့ငါဖယားကိုကြောက်လို့တယ်ဟုတ်ကျွန်တော်စဉ်းစားဖယားကိုကြောက်တယ်ဆိုတော့ကျွန်တော်ဘဝမှာတခါမှမကြားခဲ့ဘူးကျွန်တော်ကြားဘူးတာမိမကိုကြောက်လို့အရင်မတော့တဲ့သူနဲ့နော်ကြီးစားကိုကြောက်လို့အရင်မတော့တဲ့သူဒါပဲကြားဘူးတာဖယားကိုကြောက်လို့ဆိုတော့ကျွန်တော်လည်းအရင်ထူဆန်းတယ်ဒါပေမဲ့ကျွန်တော်ဒီအချိန်မှာထားလိုက်တယ်ပြင်းသူကအရင်ပေါ်ယူတယ်သူ့စီကနေမေတ္တာကိုခံစားရတယ်ဆိုတော့သူကငွေချင်းအစ်စ်လိုမျိုးစကားပြောလို့ရတဲ့အချိန်မှာကျွန်တော်သူ့စပြီးတော့ပေါင်းဖြစ်တယ်သူကဂီတာလဲတီးတော့တချင်းနဲ့အတူတူလုပ်ရင်းနဲ့ဆိုတော့တကယ်ကြတော့ခုနလိုပဲကျွန်တော်အရက်တွေတောင်းရင်းနဲ့လို့ကျွန်တော်မှာဒီငွေကြေးပြဿနာတွေဒီမိသားစုပြဿနာတွေဒီအလုပ်ပြဿနာတွေစပြီးရှိလာတဲ့အချိန်မှာကျွန်တော်စိတ်သက်ကြတယ်ပြီးကျွန်တော်အချိန်မှာဆိုလို့ရှိရင်ကျွန်တော်အာဒီစုရပြရတယ်နှစ်နှစ်ကျော်ပြီအခွေလဲတခွေမှမထွက်ရသေးဘူးဒါကလည်းကျွန်တော်ဒီကုမ္ပဏီစာချုပ်နဲ့ပတ်သက်တဲ့ကိစ္စပေါ့နော်သူတို့ဘက်ကနေမလုပ်ပေးတဲ့အချိန်မှာကိုကစိတ်ဓာတ်တွေကြာလာလူအပေါ်မှာသွားပြီးမိခိုးတဲ့အချိန်မှာဆိုစိတ်သက်ကြာလာတဲ့အချိန်မှာကျွန်တော်သူ့ကိုစကားသွားပြောတယ်ရင်ဖွင့်တာပေါ့နော်ညီကိုရေးကျွန်တော်ကတလူခံစားရတယ်ကျွန်တော်ဘာလုပ်ရမလဲမသိဘူးကျွန်တော်အိမ်ပြန်ပြီးတော့မှပဲလေသွားထွင်ရင်ကောင်းမလားဆိုကျွန်တော်မျိုးတွေးတယ်ကျွန်တော်ဘာမလုပ်တတ်တော့အတန်တချင်းဆိုချင်တယ်အတန်လည်းမကောင်းဆိုတော့ခါကျတော့ကျွန်တော်ကအကုန်လုံးက minus ပြလာပြီရန်ကုန်မှာနေရတဲ့အချိန်မှာအကျွေးတွေစပြီးယူလာပြီကျွန်တော်အမေကိုဖုန်းဆက်ပြီးဆိုရင်ပတ်စံလို့လို့ပဲအမေလည်းမရှိဘူးမရှိတဲ့ထက်နေအမေကလည်းပေးရတယ်အမေကလည်းတဖြည်းဖြည်းချင်းနဲ့သူလည်းစိတ်ပြစီမူတယ်ခံစားရတဲ့အချိန်မှာသူကလည်းပြောပြီးတားရင်မင်းပါလုံနေလေရန်ကုန်မှာဆိုတော့ကျွန်တော် pressure ရရများဆိုတော့ကျွန်တော်စိတ်ထဲကြကျွန်တော်တက်တည်မဲ့အထိကျွန်တော်ဆုံးဖြတ်တယ်ဆိုတဲ့အချိန်မှာကျွန်တော်သူ့ရင်သွဖွင့်နေညကျွန်တော် Facebook ကနေပြီးတော့မှကျွန်တော်စာလန့်ပွဲတယ်ညီကိုကြီးဒလို့ဒလို့ခံစားတယ်သူကျွန်တော်စကားတစ်ခုံးပဲပြန်ပြောတယ်အဖပါလဲဆိုရင်မင်းနဲ့ယေရှုကိုစမ်းကြည့်ပါလားယေရှုကိုမင်းခေါ်ကြည့်ပါလားဆိုတဲ့အချိန်မှာကျွန်တော်ကနေပြီးဟာယေရှုဆိုပြီးမဖြစ်သွားဘူးထရွန်စီအရန်ကောင်းကြီးတယ်အရန်ကောင်းပါတယ်မဖြစ်သွားသေးလားဟာဒီတယောက်ဖျားယူကျွန်တော်လူတွေ့တာလာပြန်ပြီခရီးရန်နေဘာသာရေးလာမြူဆွဲပြန်ပြီကျွန်တော်လူပဲတွေ့တယ်
အဲ့လိုနဲ့တည့်ရဒီတိုင်းပဲပြီးသွားတယ်။ဒါပေမဲ့ကျွန်တော်မကြပါဘူးကျွန်တော်လောကမှာပြန်လဲကျင်လဲခါမှာထပ်ပြီးစိတ်သက်ကြတယ်။ထက်ကြတော့ကျွန်တော်တို့ထပ်ပြီးတော့ပြောတယ်။အဲ့တိုင်းပဲညီကိုကြီးကျွန်တော်စိတ်ညစ်နေပြီ။ तू ထပ်ပြီးပြောတယ်။မင်းယေရှုခေါ်ကြည့်။ငါစိတ်သက်ကြရင်ဒီဖခင်ကိုးကွယ်တဲ့သခင် worship the song လေးကိုနားထောင်လာ။မင်းလည်းနားထောင်ကြည့်ဆို तू ကျွန်တော်လှမ်းပို့ပေး။ကျွန်တော်နားထောင်တယ်နှစ်ချက်နဲ့ထပ်ပြီးနားထောင်တယ်။ဘာမှခံစားရအောင်။အဲ့ကျွန်တော်Facebook ကလက်မတစ်ခုပြပို့လဲဘေး nice music တော်ပဲဘာမှခံစားရအောင်ဆိုချင်မှာဒီလိုပဲကျွန်တော်ဆက်ပြီးကျင်လေတယ်အာနောက်တစ်နေ့ကျတော့အဆင်ပြေသွားတော့ဗောနော်ပြီးတော့လဲကျင်လဲချိန်မှာပြန်ပြီးစိတ်သက်ကြစရာတောင်းတကွေပြန်ကြုံရတယ်မကြောက်ဘူးအဲ့ကိစ္စတွေခဏခဏဖြစ်နေတာပြီးတော့ကျွန်တော်အဲ့တတိယတစ်ချိန်သူ့စီပြန်သွားတယ်အကိုကြီးလှုပ်ပါဦးကျွန်တော်တေးချင်းလာပြီကျွန်တော်အရင်စိတ်ညစ်နေပြီဆိုချင်မှာသူဒါပဲပြန်ပြောတာမိယေရှုခေါ်ကြည့်အဲ့နဲ့ကျွန်တော်လည်းဟုတ်ပြီမင်းအလောက်မှတေးချနေတယ်ဆိုလို့ရှိရင်မင်းဘက်ကအလောက်ထိမှအာမခံနေဆိုလို့ရှိရင်ငါကယေရှုခေါ်ကြည့်မယ်ဆိုရင်ကျွန်တော်နောက်နေမနဲ့ဝရန္တာအပြင်နောက်ထွက်ပြီးကျွန်တော်ယေရှုကိုစောက်ပြီးခေါ်အဲ့တော့ပြောခဲ့တဲ့စကားလေးကိုပြောအောင်နော်ယေရှုခမားတကယ်ရှိရဆိုလို့ရှိရင်ကြုတ်သက်တယ်ဗျတခြားခရိယန်နီးလန်းနေဂျန်ဆိုင်နဲ့လာမပြောနဲ့ကျွန်တော်နားမလဲကျွန်တော်နားလဲအောင်သက်တယ်ဗျကျွန်တော်အခုဒီကနေမယုံထွက်နိုင်တဲ့ကိစ္စတွေကျွန်တော်ပြဿနာအများကြီးရှိရကျွန်တော်လွန်မြောက်နေအောင်လုပ်ပေးခမောင်းယုံမယ်ကျွန်တော်လိုပြောခဲ့တာပြောပြီးတော့ကျွန်တော်မေးမေးလေးတော့ပဲနေလိုက်တယ်မကြောက်၄-၅ရက်ကြာတဲ့အချိန်မှာကျွန်တော်စီမှာဖုန်းတစ်ခေါ်ဝင်လာတယ်အဲ့ချိန်ကဘယ်လောက်ရှိပြီလဲဆိုလို့ရှိရင်ကျွန်တော်တို့ဒီအာဒီ2018ရဲ့နှစ်ကုန်နီးနားရောက်နေပြီနှစ်ကုန်ပိုင်းနားကိုရောက်နေရောက်နေချိန်မှာကျွန်တော်ဖုန်းတစ်ခေါ်ဝင်လာအဲ့ဖုန်းကဘာလဲဆိုလို့ရှိရင်ကျွန်တော်စပြီးအလုပ်လာကန်လန်းတာဖရွန်စင်ရေးတဲ့တချင်းဆိုပေးပါဦးနဲ့ကျွန်တော်အဲ့အချိန်မှာတချင်းမတင်တာ Facebook မှာပုံမတင်တာစာမတင်တာလူတွေရှေ့မှာပျောက်သွားတာကျွန်တော်10လားနေ10လားလောက်ရှိပြီဒါပေမဲ့ကျွန်တော်အဆိုးတော်ဆိုတော့တချို့တွေတော့မေ့နေပြီဒါပေမဲ့ तू อ่ะကျွန်တော်အလုပ်လာကန်းလန်းတယ်ပြီးတော့လေငွေကြီးကလည်းကျွန်တော်အတွက်အဲ့တုန်းကအချိန်ရောဆိုရင်များတယ်ဆိုကျွန်တော်ငွေကြီးလည်းအရန်လုံနေအတန်းကလည်းတစ်ဖက်မှာမကောင်းသေးဘူးစိတ်ထဲကလည်းကြာနေတော့မယ်ဒါပေမဲ့ကျွန်တော်ပတ်စံလိုချင်တယ်ဆိုတော့ကျွန်တော်လက်ခံလိုက်တယ်ကျွန်တော်အစားတွေးတာ तू ကတော့ပြောတာဒီ promotion ပွဲလေးပဲလူနည်းနည်းလေးနဲ့ AC ဆိုရုံပဲ तू ဟာလေးဘိုးလောက်ဆိုရင်ရပြီတဲ့ဆိုခါကျတော့ကျွန်တော် okay ပေါ့နော်ကျွန်တော်လက်ခံလိုက်တယ်လက်ခံပြီးကျွန်တော်ပွဲကိုသွားတယ်သွားတဲ့အခါမှာ तू ပြောတဲ့ပွဲသေးသေးလေးပဲကကွင်းအပြည့်ပဲလူတွေမှအများကြီးပဲကျွန်တော်ဘာတွေးရလဲကျွန်တော်တွေးရလူနည်းရင်ထွန်းအောင်စင်အရှက်ကွဲတာနဲမယ်အရှက်နဲ့ပတ်စံနဲ့လာလဲတာဘာဆိုအတန်မှမထွက်တာဟုတ်ဖြစ်လို့ရှိရင်ဟိုခုနကလည်းကောင်းမြတ်ဒီအဲ့လိုမျိုးအတန်ကြီးနဲ့ကျွန်တော်တချင်းဆိုအောင်ပါလေဆိုရင်ခါမှာကျွန်တော်ကစဉ်းစားတော့ပေါ့နော်လူနေရင်အရှက်ကွဲရနေမယ်သူကလူနေဆိုလက်ခံတယ်တကယ်တမ်းကျတော့ကွင်းအပြည့်လူတွေမှနေတော့မှမဟုတ်တာဆိုရင်ကျွန်တော်သွားပြီကျွန်တော်ဘာမှတတ်နိုင်တော့ကျွန်တော်လူအများကြီးရှိမှအရှက်ကွဲမှာအရင်ကြောက်တယ်ကျွန်တော်အပ္ပဆန်လည်းကျွန်တော်မလို့ချင်တော့ဆိုရင်ချိန်မှာကျွန်တော်ထွက်ပြေးဖို့ကြိုးစားတာပေါ့နော်ငါဖုံးပိတ်ပြီးတော့မှထွက်ပြေးလိုက်ကောင်းမလားဒါမှမဟုတ်နေမကောင်းဘူးလို့ငငယ်တော့ကလို့လေနော်ဆရာမသားဘိုင်းနာနေလို့အဲ့လိုမျိုးတော့ပြောပြီးတော့မှပြန်ရင်ကောင်းမလားဘောနော်ကျွန်တော်အမျိုးစင်တာဒါမှကျွန်တော်မလုပ်ရေခဲ့ဘူးဆိုတဲ့အချိန်မှာကျွန်တော်စင်နောက်တော့မှကျွန်တော်ဒီအမှုပညာရှင်နေနားနေရတဲ့နေရာရှိတယ်ဆိုတော့အဲ့နောက်မှကျွန်တော်ထိုင်နေအရှိမကူဆွဲပြည့်ဖြုံပြနေပြီဖြစ်ကျွန်တော်အနေကြမှာကူဆွဲပြည့်ရလေအရန်ကောင်းတယ်ဆိုခါတိုင်းသူဖြိုပြေး AC ပဲဒါပေမဲ့အင်းဒီကြောင့်မဘာလို့မှမသိဘူးပရိသတ်တွေအောက်ထဲဒီဆင်းသွားအောက်ကလေးတွေအကုန်ပြောသူတို့ပြောတော့ကျွန်တော်ပုံငိုတာဗော तू ကအားရပိုင်းဖြိုဖြိုတော့ကျွန်တော်ထွန်းထွန်းဆင်းရတက်တော့ထွန်းနေထွန်းနေနဲ့အင်းရှောက်ဆုံနေလို့ရှင်သွားပြီလေကျွန်တော်ပို့ပြီးတော့မှနာမည်ပြတ်မှာဟုတ်ဆိုခါကြတော့ဟာသွားပြီဘယ်လိုလုပ်မလဲဆိုချင်မှာကျွန်တော်ခေါင်းထဲမှာတစ်ခုပဲပေါ်လာအဲ့ဒါယေရှုယေရှုဆိုရင်ငါ့ကိုကယ်နိုင်ပါပဲဆိုပြီးတော့ကျွန်တော်ထိုင်နေတဲ့နေရာနားနေပြီးတော့ကျွန်တော်ဒူးတုပ်လေးကျွန်တော်ကိုယ်ပြီးတော့မှကျွန်တော်ဆူတောင်းတယ်ခုနစကားပြောတာနော်အခုစပြီးပို့မှာပထမဆုံးဆူတောင်းတယ်ကိုရောကျွန်တော်ကယ်ပါကိုရောအသက်ရှင်နေဆိုတော့ဒီအချိန်မှာတက်တည်ပြလိုက်တော့ဒီအချိန်ကအကောင်းဆုံးအချိန်ပဲကျွန်တော်အတန်းမဝင်သွားရင်ရပြီအသက်ရှင်ကြောင်းယုံမယ်ကျွန်တော်ကိုးကွယ်မယ်အာမင်ဆိုပြီးကျွန်တော်ထူလိုက်ဆိုတော့အဲ့ချိန်မှာကျွန်တော်ဘေးထဲမှာအာဝန်ထမ်းပေါ့နော်သူတို့ဒီစပွဲလုပ်တဲ့ဝန်ထမ်းအမျိုးသမီးတယောက်ကိုကျွန်တော်ကြည့်နေတဲ့ဒီတိုင်းကျွန်တော်မျက်စိဖွင့်လာပြီးတော့သူကလည်းကျွန်တော်ကြည့်နေတော့သူကကျွန်တော်ပြောတယ်အကူတဲ့အကူကလည်းခရိယန်လားတဲ့ကျွန်တော်စိတ်ကတော့ဒင်းနေကျွန်တော်လူတိုင်းသိတယ်ကျွန်တော်ဗုဒ္ဓဘာသာဘာလို့ဆိုအဲ့မတိုင်ခင်အာဒီအဲ့ဒီရဲ့တကြံတော့ကပေါ့နော်2018တကြံတော့ကျွန်တော်ဖုံးကြီးပုံကြီးနဲ့
Facebook page မှာအကြီးအကြီးတင်ထားဘူးတယ်ဒါပေမဲ့အဲ့မျိုးတမဲကြောင့်ဘယ်ခရိယန်လားတဲ့ဟာဆွေးချင်မှာကျွန်တော်တိလိုက်ပြီငါဖယားကိုတက်တည်တောင်းတာဒါပေမဲ့ဖယားငါ့ကိုအရင်ပြန်ပြီးစမ်းသပ်တယ်မင်းငါ့ကိုတကယ်ယုံမလားဆွေးချင်မှာကျွန်တော်ပထမအဦးဆုံးချင်းကျွန်တော်ဘဝတစ်သက်လုံးမှာပထမအဦးချင်းဟုတ်ကဲ့ကျွန်တော်ခရိယန်မှာဆိုပြီးကျွန်တော်ပျော်ပြီးတော့မှကျွန်တော်စင်ပေါ်တက်ခဲ့တယ်စင်ပေါ်တက်လာပြီးကျွန်တော်ပျော်ပြီးတယ်ပထမတစ်ပုတ်အေးစီရဲနော်ဟာအဲ့တော့ငါတွေ့ရပါဟာကံကောင်းလို့အတန်မဝင်တော့ဘူးကျွန်တော်တွေ့ဒုတိယတစ်ပုတ်ဟာအဆင်ပြေတယ်တတိယတစ်ပုတ်ဟာဟုတ်တော့မဟုတ်သေးဘူးတတော်အဆင်ပြေနေတာနောက်ဆုံးတစ်ပုတ်ကျွန်တော်လုံးဝအတန်မဝင်ဘဲနဲ့ဘဝမှာဖြောပြေခဲ့တဲ့များပွဲတွေမှာအကောင်းဆုံးပွဲကိုကျွန်တော်အဲ့ဒီအချိန်မှာဖြောပြေဝူးခဲ့တယ်ဟာလေလုယာဆိုအဲ့အချိန်မှာဘုရားကျွန်တော်အတန်ကိုပြန်ပြီးတော့မှကျွန်တော်ပြန်ပြီးချမ်းသာတဲ့အခွင့်ကိုပေးတယ်ဆိုချင်မှာကျွန်တော်အဲ့နေ့ကနေစပြီးတော့ကျွန်တော်ဆင်ပွားနေဝမ်းမြောက်ခြင်းနဲ့ဆင်းလာပြီးကျွန်တော်ယေရှုဆိုတာဘယ်သူလဲဆိုတာစပြီးရှာတယ်ဆိုတော့မကြောက်ဘူးကျွန်တော်အာနှစ်လသုံးလလောက်ကြာတဲ့အချိန်မှာကျွန်တော်အာဒီ2019ဒီ New Year ပေါ့နော်ဆိုတော့အဲ့ချိန်မှာကျွန်တော်စပြီးယေနစ်ချင်းခံခြင်းအခွင့်ကိုရတယ်ကျွန်တော်ဒီကျွန်တော်အတင်းတော်ဖြစ်တဲ့ The City မှာပဲ City ရန်ကုန်အဲ့တော့က Dream Center မဟုတ်နေရာအတင်းမဟုတ်ဘူးတချို့ရောက်ဖို့လိမ့်မယ်နေရာအဟောင်းမှာပဲကျွန်တော်အမှနှစ်ချင်းခံခွင့်ရတယ်အဲ့တော့ကလည်းယေရှုခရစ်တော်ရပြီးသွားတဲ့အချိန်မှာအစ်စီဘဲလို့ထင်ကောင်းထင်တဲ့သူရှိအောင်ရှိအောင်ပေါ့နော်ပုံမှန်ဆိုလို့ရှိရင်တော့ကျွန်တော်တက်တည်ခိုင်ဒီမှာပဲကျွန်တော်ရက်ထားအနောက်ကတချို့ဇလံလေးကျွန်တော်မြုပ်ထားရှိတယ်အဲ့ဘာလဲဆိုလို့ရှိရင်ကျွန်တော်ဒီနေ့မှာပြောပြမယ်ကျွန်တော်ယင်းနေ့ချင်းခံမှုစပြီးတော့မှဆမမေရီသိကြလားမသိနော်ဆမမေရီသွေးဆမမေရီတရားနေကိုဖုန်းဆက်တားရယင်းနေ့ချင်းခံမှုသူတော့ပြည့်ပြော်ပဲကျွန်တော်ကလည်းယင်းနေ့ချင်းခံမှုတော့ဟုတ်ဟုတ်ပြောပြီးတော့မှပြန်စဉ်းစားရင်ဟာသွားပြီပြောင်းလဲတော့မှနှစ်လသုံးလပဲရှိသေးတယ်အင်းကိုဘလို့ပြောမှလဲဘာလို့လဲဆိုတော့ကျွန်တော်ကအမေပဲရှိရအမေကိုအရန်ချစ်တယ်ပြီးတသက်လုံးကလည်းအဖွားနဲ့ပဲနေလာတာအဖေါ့လည်းရန်ချစ်တယ်ဒါဆိုအတော်တွေကပဲပြုစုလာတာအတို့လည်းရန်ချစ်ပြန်တယ်ဆိုတော့ကျွန်တော်တို့နာကျင်ရတော့မှဆိုကျွန်တော်တိတယ်ဒါမဲ့လဲကျွန်တော်ဖယောင်းယုံတယ်ယုံတယ်ဆိုပြီးတော့မှကျွန်တော်အဲ့တော့ကရန်ကုန်ကနေခရစ်စမတ်ကာလာ2018ခရစ်စမတ်ကာလာမှာကျွန်တော်မူးညင်းကိုပြန်လာပြန်လာပြီးတော့မှအမေတို့ကလည်းအမှတမိသားစုလုံးမုန်းညမှာရှိနေချင်းဆိုတော့ကျွန်တော်ပြောပြမယ်ပေါ့နော်ကျွန်တော်ယင်းနှစ်ချင်းခံတော့မယ်ဆိုတဲ့အကြောင်းကိုလာပြီးတော့မှပြောတာပြန်လာပြီပြန်လာတဲ့ခရစ်စမတ်ရောက်တယ်တရက်ရောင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 ်ဟိုနားလိုက်ဒီနားလိုက်နောက်တရက်ပြောမယ်လို့လိုက်အာပြန်လွတ်လိုက်နောက်ဆုံးမပြောဘဲပြန်လာခဲ့အရင်တတိကောင်းတယ်နော်ဆိုဖြစ်ချင်တော့အမေကလည်းကျွန်မကြီးတိတ်မကောင်းတော့ကျွန်တော်မပြောရဲဘူးပြောကျွန်တော်ဒီတိုင်းပြန်လာပြန်လာဆိုကျွန်တော်မုန်းညင်းကနေရန်ကုန်ကိုကျွန်တော်အဝေးပြေးကားနဲ့ကျွန်တော်ပြန်လာပြန်လာချိန်မှာရန်ကုန်ရောက်ခါနီးပေါ့နော်ညနေဆောင်ဖြစ်နေပြီနောက်ညဆိုရင်ရောက်တော့မှအဲညနေဆောင်အချိန်မှာအဲ့နေရာတနင်္ဂနွေနေ့ညနေဖြစ်တယ်ညနေပိုင်းဆိုတော့အဲ့ချိန်မှာကျွန်တော်တို့သစီတီးကနေပြီးတော့မှကျွန်တော်ဒီတရားဟောချက်လွှင့်တယ် Facebook မှာဆိုတော့အဲ့ဒါလေးကိုကျွန်တော်ကဝင်ပြီးတော့မှနားထောင်ဖြစ်တယ်ဆိုတော့ကျွန်တော်ဝိညာဉ်ရေးရမိခင်ဖြစ်တဲ့ဆ ्याम စူဇန်တရားဟောနေတာဆိုတော့ကျွန်တော်ဖွင့်လိုက်တဲ့အချိန်မှာပဲတိုက်တိုက်ဆိုင်ဆိုင်ဘာပြောတလဲဆိုရင်ဆ ्याम တကယ်လို့တဲ့ဒီထဲမှာဘုရားသခင်ကိုခိုးပြီးတော့မှကိုးကွယ်လို့ရတဲ့သူရှိတယ်လို့တွေးနေဆိုလို့ရှိရင်တင့်တတာကိုတင်ပြန်စဉ်းစားပါတင်းယုံကြည်ခြင်းကိုပြန်လဲဆန်းစစ်ပါဆိုပြီးကျွန်တော်လက်ညှိုးထိုးရလို့ပြောဆိုကျွန်တော်အခုမှဖွင့်တာလေနော်ဆိုတော့အဲ့လိုမျိုးကြားလိုက်ချိန်မှာသွားပြီဘုရားကောစကားပြောနေပြီယင်းနေ့ချင်းခံနေဆိုတာဒီတိုင်းရေစိမ်လိုက်တော့မဟုတ်ဘုရားရှိလူရှိမှာတက်တည်ထူတာဖြစ်တယ်ဆိုကျွန်တော်ရဲ့ပတ်ဝန်းကျင်ကိုမှကျွန်တော်မပြောရဲပဲနဲ့ဒီပတ်ဝန်းကျင်မှာပဲလာပြီးခိုးကွယ်ခိုးပြီးတော့မှကိုးကွယ်ဖို့ကျွန်တော်စူးစမ်းခဲ့တာအဲ့ချိန်မှာကျွန်တော်အရန်တော့နားရပါမယုံကြည်ခြင်းကတလောက်ပဲရှိရလားမယုံကြည်ခြင်းကလူတွေပေါ်မှာမိခုံပါလားဆိုတဲ့ချိန်မှာကျွန်တော်စပြီးတော့မှကျွန်တော်အမေကိုဖုံးဆက်တယ်အမေဘာမှရှိရှိဝေးမပြောတော့ဒါနောက်၃ရက်ကြာရင်ရင်းနှီးချင်းခံမယ်အမေဆဲတာဆဲတာမိုးမွန်းနေရပဲခါနဲ့အမေပွားမင်းတမျိုးလုံးတဆွေလုံးမင်းဆွန့်ပြလိုက်လာမခေါ်နဲ့တမျိုးလုံးတဆွေလုံးကကျွန်တော်ကိုချိန်ဆကြကျွန်တော်တသက်လုံးကျွန်တော်စောင့်ရှောက်ပေးခဲ့တယ်ငငယ်ကလေးကထွေးပွေပေးခဲ့တယ်အဖွာအစတော့မင်းဖခင်မင်းကိုကြွေးလိုက်မယ်ငါတို့ရှင်မှာပတ်စံလာမတောင်းနဲ့အဲ့လိုပြောတာဒါပေမဲ့ကျွန်တော်မယိုင်လဲဦးမြေကြီးတစ်စက်မကြောက်ယုံကြည်ရဲ့ကြောင့်ဖခင်ကကျွန်တော်ရန်ကုန်မှာဆက်ပြီးနေတယ်ဒါပေမဲ့ဖခင်ကကျွန်တော်ဘယ်တုံးမှအငတ်မထားခဲ့ဘူးကျောဖះကြောင့်လည်းရောက်အောင်ကျွန်တော်ပတ်စံမရှိဘူးလမ်းစည်းကိုရောက်အောင်ပေးတယ်နှုတ်ကပတ်တော်ဝါလေးစွာစားရတယ်ကျောဖះသခင်ကိုအာဘကိုးကွယ်ခွင့်ရတယ်ကျောယင်းနှင်းချင်းခွင့်ခွင့်ရတယ်ဒါပေ
ဲမကြပါဘူးမကြပါဘူးဘယ်တော့မှမကြအောင်ကျွန်တော်ဖះရောက်လေအများကြီးစုမတောင်းအမေဆီကပြန်လဲပြီးကြည်ပြူတဲ့ခွင့်ရအခုဆိုလို့ရှိရင်အမေကနေပြီးအာကိုရတဲ့တားဆိုပြီးပြောလာတဲ့အခွင့်ကိုပြန်ရဟာလေလုယာတော့ဖះရှင်ကြောင့်ဖြစ်တယ်အမေကျွန်တော်အနေနဲ့စူးစမ်းခဲ့တော့သုံးနှစ်တည်းစူးစမ်းခွေတခွေမထွက်နိုင်အောင်ပတ်စံတဲ့ပြောင်းမချနိုင်အောင်အင်ကိုပဲလက်ဖြန့်တောင်းခဲ့တာပြောင်းလဲသွားပြီးတဲ့အချိန်ကြာမှာအင်ကိုပြန်ပြီးတော့မှထောက်ပံ့ပေးလာနိုင်တဲ့သူဖြစ်လာတယ်ဟာလေလုယာဒီဟာကျွန်တော်လုံနိုင်တာလားကျွန်တော်တည်သွားပြီကျွန်တော်မရှိတော့ဘူးတကယ်လို့များတာလေကျွန်တော်အဲ့ဒီရဲ့ယေရှုမမီးဆန်းခဲ့ပဲနဲ့နောက်တစ်နေ့ပဲဆက်နေကြည့်ကျွန်တော်တည်ဖို့တည်တယ်အရန်စိတ်တက်ကြတာကျွန်တော်ခံစားခဲ့ရကျွန်တော်အကောင်းဆုံးတည်တယ်ဒါပေမဲ့ဘုရားအဲ့လိုမျိုးမလိုချင်ဘူးအချိန်မီဘုရားနောက်ကျတယ်ဆိုတော့မဖြစ်ဘူးကျွန်တော်ကဲတင်ခဲ့ပြီးတော့မှကျွန်တော်အမြင့်မှထားစေတယ်ဟာလေလုယာထိုဖျားရဲ့နာမကဘာစဲဘုန်းကြီးပါစေအာမင်ဆိုရချင်မှကျွန်တော်အဲ့လိုမျိုးရင်ဆိုင်ဖြတ်တန်းခဲ့တယ်ဒါပေမဲ့လည်းကျွန်တော်ဖျားကောင်းမချင်တဲ့အများကြီးပဲလူတွေရဲ့တချို့ဒီကျွန်တော်ဆိုအနုပညာလို့ဆိုပရိသတ်တွေရှိတယ်ဆဲတယ်ဆဲလေလေဝမ်းမြောက်လေလေပဲသူ့နာမကြောင့်မို့လို့ကျွန်တော်ညီစဲခံရရင်ကျင်းစဲခံရရင်အဲ့လူဟာမင်္ဂလာရှိရဲ့လို့ကျွန်တော်နှုတ်ကပတ်တော်တော်မှာအတိအလင်းပြောထားမိတာဖြစ်တယ်။ဆိုချင်မှာဒီထဲမှာရှင်ညီကိုမိတ်ဆွေများမင်းခရိယန်ဖြစ်လို့အနေခံရတာပဲဖြစ်ဖြစ်လက်ညှိုးထိုးခံရတာပဲဖြစ်ဘယ်တော့မှအားမငယ်နဲ့ကျွန်တော်ဖရာအကြီးမြတ်ဆုံးဖရာဖြစ်တယ်အာမင်အာမင်ဆိုတော့အဲ့ဒါပြီးတော့ကျွန်တော်တဖြည်းဖြည်းချင်းကျွန်တော်တို့ pure heart ဆိုပြီးတော့မှကျွန်တော်ဒီလိုမျိုးအတိဘယ်လိုပြောမလဲအထူးပေါ့နော်အနုပညာရှင်နေကြီးပဲတည်တတ်ရှမဆူဇန်နေပြီးတော့မှပြုစုပေးတဲ့အရာရှိတယ်ဒါကသူက home sale လိုမျိုးကျွန်တော် sale တဘောမျိုးကျွန်တော်လုပ်တယ်အပတ်စဉ်တိုင်းမှာကျွန်တော်တို့အနုပညာရှင်တွေပဲဟိုဘယ်လိုပြောမလဲအတွက်အလိုအပ်တယ်ပေါ့နော်ကျွန်တော်တို့အတွက်အဓိကလိုအပ်တယ်နှုတ်ကပတ်တွေကိုကြားတယ်လူအများရှိမှမတ်တရက်တဲ့ချိန်မှာဘယ်လိုမတ်တရက်တော့ပြောမဟုတ်နော်ဆိုတော့လူများရှိမှအသက်ရှင်တဲ့ချိန်မှာဘယ်လိုအသက်ရှင်ရမလဲလူများနဲ့ဆက်ဆံတဲ့ခါဘယ်လိုလဲတကားရဲ့နောက်ွယ်မှာလူရှိမှတော့ရှင်တိလို့လုပ်ပြီးဖခင်မျက်မှောက်တော်ထဲမှာသိုးတငယ်လို့မလုပ်တတ်ရင်ဘယ်လိုဖြစ်မယ်ဆိုတဲ့အရာလေးကိုကျွန်တော်တို့နှစ်နှစ်လောက်ရှိပြီနော်ဆိုတော့နှစ်နှစ်လောက်ကျွန်တော်တို့ပြုစုပေးလာတဲ့အချိန်မှာအဲ့ဒီကနေမှကျွန်တော်တကယ်ကောင်းကြီးခံစားရတယ်ကျွန်တော်တတ်နိုင်တယ်လို့ဖခင်เจ้าတော်ကျွန်တော်ပြက်ကောင်းပြက်မယ်ကျွန်တော် a pure heart to the family ကျွန်တော်မပြက်ခဲ့တဲ့အခြေအနေရှိတယ်ကျွန်တော်မရတဲ့အချိန်ကနေပြီးတော့ကျွန်တော်သွားပြီးတက်တယ်ကျွန်တော်စင်တာဆံမမဟုတ်ဘူးဖះဖြစ်တယ်ဘာလို့ဆိုအဲ့မှာဖះသွလောင်းတဲ့အရာဗျာတကယ်ကျွန်တော်တို့အတွက်တကယ်တိဆောက်စရာဖြစ်တယ်အဲ့ချိန်မှာပြဖြစ်ချင်းဘာဖြစ်လာလဲဆိုရင်ကျွန်တော်အားဖြင့်လူမြောက်များစွာပြန်ပြီးတော့မှပြောင်းလဲနိုင်တဲ့အခွင့်ကိုရတယ်အာမင်ဆိုတော့ကျွန်တော်ကအပြင်မှာလဲကျွန်တော်ဒီတချင်းစွာနဲ့ပတ်သက်ပြီးတင်းနှန်းတင်းနေတင်းတော့တစ်ခါတစ်ခါဖွင့်အခုဆိုရင်best 9ရောက်ပြီပေါ့နော်ဆိုတော့6ခေါက်ဖွင့်ပြီးပြီဆိုတော့တစ်ခေါက်တစ်ခေါက်တက်ရင်လူက100ဝန်းကျင်လောက်ရှိတယ်ဆိုတော့ကျွန်တော်မှာတင်းနှန်းသားပေါင်း900လောက်ရှိပြီအဲ900တည်းနဲ့လည်းကျွန်တော်အဆက်အသွယ်မပြတ်ဘူး Facebook group တွေမှာကျွန်တော်အမြဲတမ်းဆက်သွယ်နေတဲ့အချိန်မှာကျွန်တော်အဲအလူတွေကိုမလုပ်လဲဆိုတော့ဖះเจ้าကိုခေါ်တယ်စိတ်သက်ကြရနေလားလာခဲ့လူမြောက်ချင်းတလားလာခဲ့ကျွန်တော်တို့ကိုဖြည်းဖြည်းချင်းဖះเจ้าကိုဆွဲခေါ်လာတယ်ဆွဲခေါ်လာတဲ့အချိန်မှာကျွန်တော်မှတ်မိတယ်ပြီးခဲ့တဲ့နှစ် Christmas မှာကျွန်တော်တက်တည်ခံတယ်ဒီနေ့တက်တည်ခံတဲ့ဟာကိုပဲကျွန်တော်တက်တည်ခံအားပါတက်တည်ခံတယ်ပြီးတော့မှကျွန်တော်တက်တည်ခံတဲ့အကြောင်းကိုကျွန်တော်အသက်တာအကြောင်းကိုရေးထားတဲ့သချင်တစ်ပုဒ်ရှိတယ်အဲ့ဒါကိုကျွန်တော်စိုးတယ်စိုးပြီးတော့မှဟာလူတွေကခွန်အားရတယ်ပေါ့နော်ကျွန်တော်ဒီတချို့ပရိသတ်တွေပရိသတ်တွေလေကျွန်တော်ရဲ့ဒီတင်နန်းသားတွေလာကြတယ်လေအဲ့ဒီမှာလာကြတော့သူတို့ကလည်းပြောဟာအရင်မိုက်တယ်အဲ့သချင်လည်းအရင်ကြိုက်တယ်သူတို့ဘဝမှာမခံစားဘူးတဲ့ဒီမေတ္တာကိုခံစားရတယ်ပေါ့နော်ဟိုတခါမှဖះเจ้าမတက်ဘူးလာတဲ့ချိန်မှာမတူဘူးဆိုတဲ့အရာကိုသူတို့တက်တည်ခံကြကျွန်တော်အရင်ဝမ်းမြောက်တာအဲဝမ်းမြောက်လို့မပြီးသေးဘူးညကြတော့အဲမက်ဆေ့တစ်စောင်ဝင်လာတောင်းဆိုပြီးတော့မှဘာလဲဆိုဖက်ချက်စာရှည်ကြီးပဲစာဖက်ချက်တာဒီနေ့လေထွန်းတော်စင်တက်တည်ခံသွားတာကောင်းတော့ကောင်းပါလေဒါပေမဲ့ဒါကရတယ်ဖះစကားပြောတယ်ဘာညာဆိုတာကျမမယုံဘူးဆိုပြီးတော့ကျွန်တော်ရဲ့တင်းနှန်းသားတင်းနှန်းသူပေါ့နော်တယောက်ကစာပို့လာပြီးတော့မှသူပြောတာဒီစင်ပေါ်တက်ပြီးတော့မှတချင်းမဆိုခင်ဆုတောင်းလိုက်တယ်မလားတဲ့အဲဥစ္စာကျွန်တော်ရဲ့စိတ်ထဲမှာ motivation တခုရသွားလို့ကျွန်တော်စိုးနိုင်တာပါဆိုပြီးသူကကျွန်တော်အဲ့လိုပြောတာ။ तू လုံးဝမယုံ။စစားတတော်ရှိတယ်။ကျွန်တော်မမှန်မိတော့လို့ဆိုတော့အဲ့အချိန်မှာအဲ့ဒီရဲ့စာအရှိကြီးကိုကျွန်တော်ပြန်ပြောရင်အမှားပါမှာဆိုလို့ကျွန်တော်ကနေပြီးတော့မှ copy ကူပြီးဆ iamma Susan ကိုသွားပြီးပို့ပေးလိုက်တယ်။ဆ iamma Susan နေပြီးတော့မှပြန်ပြီးတော့မှစာတစ်စောင်ပို့တယ်။အဲ့ဒီစာကိုပဲကျွန်တော် copy ကူပြီးတော့မှသူ့ကိုပြန်ပို့ပေးလိုက်တယ်။ဆိုတော့အဲ့တယောက်ကတတော်ကိုကောင်းပါတယ်တယောက်ဖြစ်တယ်။အမျိုးသမီးပါကျွန်တော်ထက်လည်းအသက်၄-၅နှစ်လောက်ကြီးတယ်။ဟိုကျွန်တော်တင်နန်းတင်နေရတဲ့အချိန်မှာလဲကျွန်တော်တင်နန်းတဲ့အစာကို तू ကပြန်ညင်းတယ်ဆိုတော့ပြန်ရှင်းပြတဲ့အချိန်လေးရှိတယ်တော်တော်ကိုအညင်းတန်တယ်တော်တော်လဲခေါင်းပါတယ်ပြီးရင် तू က
လူကုန်ထံအမျိုးလည်းဖြစ်တယ်ဆိုချမ်းသာတယ်နိုင်ငံခြားကနေကြောင်းပြီးတယ်တော်ကောင်းမှလားစဉ်းစားကြည့်နော်ဆိုတော့အဲ့ချိန်မှာကျွန်တော်ဒီတိုင်းပဲအကိစ္စကိုမင်းမင်းရောပဲနေလိုက်တယ်တေချာတယ်အဲ့တယောက်ကတော့ပြောင်းလဲမှပြောင်းလဲနောက်ဆုံးမှပြောင်းလဲမှကျွန်တော်အဲ့လိုတွေးထားတာကျန်တဲ့သူတွေကိုအရင်ခယူးဆိုင်တယ်သူမင်းတခါတလေမှဖြေတယ်ဆိုတော့ဘာလို့လဲဆိုတော့ကျွန်တော်ယုံကြည်ခြင်းမရှိဘူးဘာလို့လဲဆိုတော့အဲ့လောက်ကောင်းမှလားဖယားတော်ကဲနေမှာမဟုတ်ဘူးလို့ကျွန်တော်တွေးတယ်ဒါပေမဲ့တနင်္ဂနွေနေ့တပတ်ပါနော်ကျွန်တော်တလလောက်ကြာတဲ့မှာကျွန်တော်တနင်္ဂနွေ service ကိုရောက်လာကြတယ်အဲ့နေရာကျွန်တော်အပေါ်မှာ praise and worship ကျွန်တော် guitar တီးရတဲ့အချိန်ပါနော်ဆိုတော့သူတို့ရောက်လာတာတွေ့တယ်ကျွန်တော်အပေါ်နေပဲတရားဆရာတိုက်တဲ့ဆရာဟောတဲ့အချိန်မှာလည်းကျွန်တော်နောက်ကနေသူတို့ကြည်နေကျွန်တော် suit down တယ်သူတို့ဖယားစကားပြောဖို့ကျွန်တော်အပေါ်နေပဲဝိညာဉ်တော်ဆေလွတ်တယ်နော်ဆိုတဲ့အချိန်မှာနောက်ဆုံး order call ပါနော်လူတွေပြန်ရှေ့ပြီး track second အချိန်မှာအကုန်ထွက်လာဟာအဲ့တယောက်ပါတယ်ဂျေဇူးတော်ပဲကျွန်တော်စင်မွားနေလေမယုံနိုင်အောင်ဖြစ်နေတာဒါပေမဲ့တစ်ချက်ပဲစဉ်းစားကြအောင်ဩသူများထွက်လို့လိုက်ထွက်တာနေမှာပါဘောနော်ဆိုတော့အကုန်လုံးကအဲ့လိုပြန်တွေးပြန်တယ်ကျွန်တော်ဆွဲချတာဇာတန်ကနော်ဆိုတော့အဲ့ချိန်မှာအကုန်လုံး service တွေပြီးသွားတဲ့အချိန်မှာအောက်ကိုဆင်းတော့အကုန်လုံးကကျွန်တော်ကိုပြေးဖက်ပြီးတော့မှကျွန်တော်ပြောလို့ဆိုရင်ကိုဆင်းရဲ့ဂျေဇူးတင်နေတာဖခင်ကြောင့်ခေါ်လာပေးလို့ဆိုငိုပြီးကျွန်တော်ပြောတယ်သူဘုရားမြတ်တော်တကယ်ခံစားရတယ်တဲ့သူဖခင်ကိုဆက်ပြီးရှာမယ်ဆိုပြီးတော့မှအဲ့တစုကပြောဒါပေမဲ့ဟိုတယောက်မပါဘူးဟိုတယောက်ထောင်းတော့မှကျွန်တော်တိုင်ကြည့်တယ်ဆိုတော့ကျွန်တော်လည်းသူကြည့်တာပါနော်โอเคထားလိုက်အဲ့ဒါပြီးတော့မကြောက်နောက်တနေ့ရောက်တဲ့အချိန်မှာကျွန်တော်တို့ဒီခုနကတည်းကပြောတဲ့စပြီးယုံကြည်တဲ့သူတွေနဲ့ထောင်ထားတဲ့ group လေးထဲမှာအဲ့ဒီတယောက်ကစာအရှိထပ်ပို့တယ်စာရှိဖို့ဆိုတော့ကျွန်တော်ဟာကိုတော့ကျွန်တော်ဆိုဖတ်လိုက်တဲ့အချိန်မှာသူရေးထားစာဘာကိုပြောလဲဆိုရင်သူဒီနေ့အိမ်မက်တယ်တဲ့မနေ့ကင်းပေါ့နော်သူအိမ်မက်ထဲမှာဒီလိုမျိုးစပြီးနေစထွက်တဲ့အချိန်အာယုံဦးချိန်လေးမှာသူသူ့ရဲ့ဝရန်တာပတင်းပေါက်လေးနားမှာသူကြည်နေတယ်ပေါ့နော်အိမ်မက်ထဲမှာသူကြည်နေရင်းနဲ့ तू ဘာခံစားရလဲဆိုတော့ तू ပြောတယ်တဲ့ဘာပြောလဲဆိုရင်ယေရှုယေရှုတကယ်ရှိရဲ့ဆိုလို့ရှိရင်ကျွန်မကိုတတ်တည်ပြားတယ်ကျွန်မကိုကြမ်းစာရင်လည်းမပြောနဲ့တဲ့ကျွန်မနားမလဲဘူးကျွန်မတကယ်အသက်ရှင်ကြောင်တတ်တည်ပြားပါဆိုပြီးပြောတဲ့အချိန်မှာ तू အိမ်မက်ထဲမှာအလင်းတိုင်းတစ်ခုက तू အရှိကိုလာပြီးတော့မှအဲ့လိုမျိုးလာပြီးပြားအလင်းအောင် तू မြင်ရတဲ့အချိန်မှာ तू ဘလုံးမမနေနိုင်မဲ့ဒူးထောက်ပြီးငိုပြီးတော့ဖျားရှင်ကိုကိုးခွေတယ်တဲ့အဲ့တိုင်း तू နိုးလာတာဆိုချင်မှာ तू ကသူ့ဆရာနေပြောတဲ့အစကားဟာကျမတက်တည်ရပြီတဲ့ကျမဖျားစကားပြောတယ်ဆိုတဲ့အရာအဲ့ချင်းကစပြီး तू အခုထိယေရှုကိုစပြီးရှာဖွေလာတာသူတို့ဒီ group ထဲမှာတချို့လာမဲ့ဒီကိုရဲ့နေ့မှာယင်းနေ့ချင်းတော်ခံကြတော့မှာဖြစ်တယ်ဆိုချင်ဒီညမှာပြောပြခြင်းတယ်ဒီမှာရှိနေတဲ့သူတွေဖျားကောင်းမြတ်ခြင်းကိုပြောပါကျွန်တော်ရောက်နေတဲ့နေရာခုနပြောလို့အရက်ဆိုင်မှာမှဖြစ်နေလေဘုရားကောင်းမြတ်ခြင်းကိုပြောလို့ရတယ်ကျွန်တော်တို့ပုံသက်တည်အနေနဲ့နေလို့ရတယ်ကိုယ်ကလောကသားတွေလိုပဲကျွန်တော်မုခကြီးလိုက်တောင်းနေမယ်စလိတ်တဖော်ဖွာနဲ့ဘုရားကောင်းတယ်သိလားဆိုဘယ်သူမှမပြောင်းလဲဘူးကျွန်တော်ပုံသက်တည်နေပြရမယ်ပြီးရောက်တဲ့နေရာမှာဘုရားကောင်းမြတ်ခြင်းကိုပြောပါဘုရားရဲ့တည်င်းကောင်းစကားကိုဝေငှပါဝေမျှပေးပါကိုကောင်းကြီးခံစားရတယ်လို့သူများကလည်းခံစားစေဖို့အတွက်ဝေမျှပေးတာဒါယေရှုရဲ့နှလုံးသားဖြစ်တယ်ဆိုတော့ကျွန်တော်ဒီထဲမှာတကယ်လို့များတက်သေးကိုမခံစားရသေးဘူးလို့ထင်တဲ့သူရှိကောင်းရှိမယ်သူများကိုကိုယ်လိုလိုက်ကိုယ်ကိုယ်လိုလည်းရှိကောင်းရှိမယ်ကျွန်တော်ဒီနေ့ပြောပြခြင်းတယ်ဖခင်အရာအလုံးကိုတတ်နိုင်တယ်ခေါ်ရင်ထူးတဲ့ဖခင်ဖြစ်တယ်ကျွန်တော်အသက်တာတွေကိုခေါ်ပါတက်သေးကိုတောင်းပါကိုကိုတိုင်းခံစားမှကိုကိုတိုင်းသိမှဖြစ်တယ်အာမင်ဘုရားဆိုတော့ကျွန်တော်ရှင်းနေရနေခဏလောက်မတရရအောင်ကျွန်တော်ဖျားကိုစကားပြောရအောင်ကျွန်တော်တက်တွေကိုတောင်းရအောင်